Photoshop မှာကျွန်တော်တို့ visiting card တွေပဲဖြစ်ဖြစ်ပြီးတော့မှတ်ပုံတင်လေးတွေကိုကျွန်တော်တို့ print ပြန်ထုတ်ပေးတဲ့အခါမျိုးပဲဖြစ်ဖြစ်တခြားဘယ်ဟာပဲဖြစ်ဖြစ်ဗျာကျွန်တော်တို့ကြောက်ကပြန်ပြီးတော့ထုတ်ဖို့အတွက်ဆိုလို့ရှိရင်ဘယ်လိုမျိုးပုံစံချရမလဲဆိုတဲ့ဟာကိုပြောပြမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးရသွားလို့ရှိရင်ကျွန်တော်တို့အခုချိန်ပြတဲ့ဟာလေးကိုရသွားမယ်ဆိုလို့ရှိရင်Photoshop မှာကျွန်တော်ကြောက်ကထုတ်မဲ့ဓာတ်ပုံလေးပဲဖြစ်ဖြစ်နောက်ပြီးတော့လို့ရှိရင်လိပ်စာကတ်တွေပဲဖြစ်ဖြစ် print ထုတ်တဲ့အခါမှာဘယ်လိုမျိုးပုံစံချရလဲဆိုတဲ့ဟာကိုသိသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါတော်ရီဝမ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုရုံးသမားတွေရောဆိုင်သမားတွေရောပြီးတော့ရင်ပုံမှန်ကိုမှထားပါတော့ printer လေးရှိတယ်ဒီ print ထုတ်နေရတယ်ဆိုလို့ရှိရင်ဒီ view လေးကအသုံးဝင်မယ်လို့ထင်ပါတယ်အရင်ဆုံးကျွန်တော်ဒီလိပ်စာကလေးနဲ့အရင်စမ်းပြမယ်နော်အဲ့တော့ file လေးက new ခေါ်ပြီးတော့ကျွန်တော် A4 ခေါ်လိုက်ပါမယ် international paper မှာ A4 ဝတ်တမှာကျွန်တော် inches ထားမယ် okay နေတယ်ဟုတ်ပြီနော် okay ဒါဆိုဒီဘက်ကရှေ့မျက်နှာစာလေးကိုကျွန်တော်ယူလိုက်မယ် rectangular marquee tool နဲ့ selection ပေးပြီးတော့ရင် control C ပြီးတော့ရင် control နဲ့ V နဲ့ကျွန်တော်ပေးထားလိုက်မယ်ကိုယ်မှာရှိတာကြိုက်တာသုံးလို့ရတယ်အဓိကတော့ဘယ်လိုပုံစံချလဲဆိုတဲ့ဟာလေးကိုမှတ်ထားရမှာဖြစ်ပါတယ်အဲ့တော့ background ကိုကျွန်တော်အနက်အောင်ဖြည့်လိုက်မယ်မြင်သာထင်သာရှိသွားအောင်ပေါ့နော်အဲ့တော့တစ်ထပ်တည်းကြအောင် print ထုတ်ဖို့ဆိုရင်ကျွန်တော်ပုံစံချတဲ့အခါမှာအဓိကတော့ဘေးမှာပုံနေတဲ့အသားတွေကိုအဓိကညီအောင်ညှိရမှာဖြစ်ပါတယ်အဲ့တော့ထားပါတော့ကျွန်တော်ဒါလေးကို order နဲ့နော် order နဲ့ကျွန်တော်ပွားလိုက်တယ်အဲ့တော့ဒီတိုင်းထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကြောက်ကထုတ်မယ်ပေါ့နော်ဒါရှေ့မျက်နှာစာပြီးတော့နောက်မျက်နှာစာကိုထည့်ပြီးတော့ print ထုတ်မယ်ဆိုရင်တေချာပေါက်တစ်ထပ်တည်းကြာမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့နေရာလွတ် space ဆိုတဲ့နေရာလွတ်ကို view မဆိုင်လို့ဖြစ်ပါတယ်အဲ့တော့ကြောက်က print ထုတ်ဖို့ဆိုရင်အဓိကနေရာလွတ်တွေကိုတေချာမျက်မျက်တတညီညီမျက်မျက်လေးဖြစ်အောင်ကျွန်တော်တို့ထားပေးရပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီဘယ်ဘက်က business ကတ်ဘေးမှာပုံနေတဲ့အသားရယ်เนาะဘေးမှာပုံနေတဲ့နေရာက space နေရာလွတ်ကတက်လက်မှရှိတယ်ဆိုရင်ဒီဘေးမှာပုံနေတဲ့ space နေရာလွတ်ကလည်းတက်လက်မှဖြစ်ကြပါမယ်ဒါတော့အကြမ်းမြင်ပြောတာပေါ့အတိကျတော့ထားလို့တော့မရဘူးပေါ့နော် size ပေါ်လည်းမူတည်သေးတာဟုတ်အဲ့တော့ကျွန်တော်တို့ညီသွားအောင်ဘယ်လိုလုပ်မလဲဆိုတော့CC version ပေါ့နော် Photoshop ကို CC version 2015ဆိုလို့ရှိရင် view ထဲမှာကျွန်တော်တို့ new guide layout ဆိုတဲ့ဟာလေးရှိတယ်အဲ့ကနေပြီးတော့ဘေးတွေအပေါ်တွေအောက်တွေကိုကျွန်တော် margin ဘယ်လောက်ထားမလဲဆိုတဲ့ဟာကိုအဲ့ဒီ Photoshop CC 2015 version မှာတတ်မှတ်လို့ရတယ်ကျွန်တော်2018 version ဆိုတော့အဲ့ဒီ setting ကမပါဘူးဖြစ်နေတယ်ဒီ view ထဲမှာလေအဲ့တော့အလွယ်လက်နဲ့ပဲသွားကြည့်အောင်နော် space ကိုကျွန်တော်တို့အဓိကညီအောင်ညှိပါမယ်လောလောဆယ်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီနှစ်ခုကိုထပ်ပြီးတော့ပွားအောင်မယ်10ခုလောက်ရမယ်ထင်တယ်နော်ပွားချလိုက်မယ်အကျန်းလေးပေါ့ဒါတွေအပေါ်နည်းနည်းပြန်ရွှေ့မယ်ဒါက8နဲ့ဖိပြီးတော့နော်8ဖိပြီးတော့ဒီဟာတွေသွားပြီးနှိပ်လိုက်လို့ရှိရင်အခုလိုမျိုး selection တစ်ခုထပ်ပို့ပြီးတော့ selection လုပ်လို့ရပါတယ်โอเคအောက်ဆုံးဟာလေးကျွန်တော်အောက်ကိုနည်းနည်းပြန်တိုးလိုက်မယ်အဲ့တော့ကျွန်တော်တို့ CS3 သုံးတဲ့သူတွေဆိုလို့ရှိရင်လည်း view ထဲမှာအဲ့ new guide လေးအောက်ကပါချင်မှပါမယ်ပါမှာတော့မဟုတ်ဘူးလို့ထင်ပါတယ်နော်အဲ့တော့ဘယ်လိုမျိုးဘေးက margin တွေကိုညီအောင်ညှိမလဲဆိုတော့ကျွန်တော်တို့ဒီမှာတော့ rectangle 2တွေ့လိမ့်မယ်နော် rectangle 2 shape 2တွေထဲမှာလေ rectangle 2ရှိတယ် CS3 သုံးတဲ့သူတွေဆိုရင်အပေါ်မှာရွေးချယ်လို့ရတဲ့ခလုတ်လေး3လုံးတွေ့လိမ့်မယ် shape က path က pixel ဆိုပြီးတော့3ခုတွေ့လိမ့်မယ်ပေါ့နော်အဲ့ဒီကဘာကိုရွေးပေးရမလဲဆိုတော့ shape ကိုရွေးပြီးသွားရင်ဒီနားလေးမှာအယောင်ရွေးလို့ရတဲ့ဘောက်ကလေးတစ်ခုရှိတယ်အဲ့ရနေပြီးတော့ကိုကြိုက်တဲ့ color တစ်ခုကိုရွေးလိုက်ပါထင်သာမြင်သာရှိတဲ့ color ပေါ့နော်အဲ့ကျွန်တော်ကတော့ဒီမှာ CC version ဖြစ်တဲ့အတွက်ဒီမှာ fade တွေ stroke တွေကိုရွေးလို့ရတယ်ကျွန်တော် stroke ကိုခဏဖြောက်ပြီးတော့ fade ကိုကျွန်တော်အဝါရောင်လေးတစ်ချက်ယူလိုက်မယ်ယူပြီးတော့ဒီဘေးမှာကျွန်တော်ဆွဲလိုက်ပါတယ်အပေါ်နဲ့အောက်ထိနော်စာရွက်တွေအလုံးပြည့်သွားအောင်ကျွန်တော်ဆွဲချလိုက်ရင် layer အသစ်တစ်ခုအနေနဲ့သူထွက်လာလိမ့်မယ်နော်ဟုတ်ပြီအဲကျွန်တော်ဘေးကိုဘယ်လောက်ခြံမလဲပေါ့ဒီလောက်ခြံပါလားနည်းနည်းကြီးခြံရင်ဒီလောက်ပေါ့ဒါလည်းကို print ထုတ်တဲ့ဟာပေါ်လဲမူတည်ပြီးတော့ဘေးသားကထူမလားပါမလားဆိုတာကတစ်ချက်ပြောင်းလဲမှုရှိမှာပေါ့နော်โอเคကျွန်တော်ဒီလောက်ထားမယ် color printer နဲ့ဒီလောက်ဆိုရင်ကျွန်တော်ထုတ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီဘေးမှာဒီအဝါရောင်သားလေးအထိပိုနေမယ်ဆိုလို့ရှိရင်ဒီဘက်ညာဘက်ချမ်းမှာပိုနေရမယ်အသားဒီလေ space နေရာလွတ်ပမာဏဒီလေဒီအဝါရောင်လေးရဲ့ပမာဏအတိုင်းပဲဖြစ်ကြမှာနော်โอเคအဲ့တော့ကျွန်တော်ဒီမှာဒီဟာလေးကိုဒီဘက်ကိုထားလိုက်တယ်နော်အဲ့လိုမျိုးစာရွက်ဘေးကိုကတ်သွားဖို့ဆိုတာကကျွန်တော်တို့ view ထဲမှာ snap to ဆိုတဲ့ဟာလေးရှိတယ်အဲ့မှာအကုန်လုံးကိုအမှန်ချစ်ထားပေးပါအဲ့ဒါဆိုလို့ချင်းစာရွက်ကဘေးကိုဒီလိုမျိုးကတ်သွားလိမ့်မယ်အဲ့ဒါဆိုရင်ဒီလောက်ထားမယ်ဆိုပါစို့เนาะဒီဘက်ဘေးဘက်မှာဒီလောက်နေရာလွတ်ကိုကျွန်တော်တို့ကြိုက်တယ်ထားမယ်ဆိုလို့ရှိရင်ဒါလေးဒီတိုင်းလေးထားပြီးတော့ကျွန်တော်တို့ guideline ချပါမယ်
အဲ့ guideline ဘယ်လိုယူလဲဆိုတော့ကျွန်တော်ဒီမှာ pedan လေးရှိတယ် pedan ကတကယ်လို့ပြောင်းနေရင် control နဲ့ R နဲ့နှိပ်လို့ရပါတယ်အဲ့ pedan တွေကနေ pedan အလယ်လောက်ကနေကျွန်တော်တို့ဖိပြီးတော့ mouse ကိုဆွဲလာလိုက်အဲ့ဒါဆိုဒီမှာ guideline တစ်ခုရလာလိမ့်မယ်ဘယ်မှာလွတ်မလဲဆိုတော့ကျွန်တော်တို့အဝါရောင်ဒီနေရာလေးမှာကျွန်တော်တို့လွတ်ပါမယ်ဟုတ်ပြီနော်ပြီးတော့ဒီ Sona shape အဝါဒီ rectangle နော် rectangle ကျွန်တော်ဆွဲခဲ့တယ်အဝါရောင်ဒီဟာလေးကိုဒီဘက်ကိုထပ်ဆွဲလာမယ်ဆာရွက်ကဟိုးဘက်ဘေးကိုကတ်လိုက်ကတ်ပြီးသွားလို့ရှိရင်နောက်ထပ် guideline တစ်ခုကို pedan နဲ့ဆွဲလာပြီးတော့ဒီမှာပဲကျွန်တော်တို့အမှတ်ချလိုက်မယ်ဒါဆိုဘယ်လိုဖြစ်သွားလဲဆိုတော့ဒါကတော့မလို့တော့ဖြတ်ချင်ဖြတ်လို့ရတယ် delete နဲ့နော်ဒီဘေးမှာပုံနေတဲ့ space နေရာလွတ်ခဲ့ဒီဘေးမှာပုံနေတဲ့ space နေရာလွတ်ခဲ့ကညီသွားပြီဆိုလို့ရှိရင်ကျွန်တော်ဒီထဲဟာတွေတစ်ချက်ပြန်ညှိရပါမယ်အဲ့တော့ shift ပြီးတော့ လိုက်ပြီးတော့နှိပ်ပေးပါသူတို့အဲ့လိုနှိပ်လို့ရဖို့က move to ယူထားတဲ့အခြေအနေမှာအပေါ်မှာ auto slap ဆိုတဲ့ဟာလေးကိုအမှန်ချထားမှရပါလိမ့်မယ်ပြီးရင်သူ့လုံးဝဒီဘက်ကိုကတ်ပေးရမယ်ပြီးရင်ဒီကောင်လဲဒီဘေးကိုလုံးဝကတ်ပေးရမယ်ရမယ်ထင်ပါတယ်နော်ပြီးရင်အပေါ်နဲ့အောက်ကိုလည်း space လိုက်ညှိပေးရပါအောင်မယ်နော်အဲ့တော့ Sona လိုပဲ rectangular rectangle shape 2ကိုယူအဝါရောင်လေးနဲ့ပဲကျွန်တော်မှတ်လိုက်မယ် okay ဒီလောက်ကြိုက်လာပါတော့ okay အဲ့အနေထားကြိုက်တယ်ဆိုလို့ရှိရင်အပေါ် pedan တွေကနေ guideline တစ်ခုဆွဲချလာပြီးတော့ဒီမှာလာပြီးထားပါမယ်ပြီးတော့အဲ့ဒီ rectangle shape 2မဖြတ်သေးဘူးအောက်ကိုတစ်ခါပြန်ဆွဲလာလိုက်အောင်နော်အောက်မှာသွားကတ်လိုက်ပြီးတော့ရင်အပေါ် pedan တွေကနေပဲနောက်ထပ် guideline တစ်ခုကိုဒီမှာလာချပေးရပါမယ်ပြီးရင်ဒီ rectangle shape 2ကိုမလို့တော့ delete လုပ်လိုက် okay ဒါဆိုရင်ဒီနှစ်ခုကဘာကိုလာထိရမလဲဆိုအောက်ကိုလာထိရမယ်ပြီးရင်အပေါ်နှစ်ခုကလည်းအပေါ် guideline ကိုသွားထိနေရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါမှမဟုတ်ကျွန်တော်အစအနေပြန်ပြီးတော့ပွားပြမယ်အလဲဟာတွေဖြတ်လိုက်မယ်နော်အလဲဟာမညီလောက်ဖူးထင်လို့ဒါလေးအောက်ကိုကတ်မယ်လုံးဝအောက်ကိုကတ်နေရမယ်နော်ဒီဘက်မြင်းနေလေဘေးတွေလည်းအကုန်ထိနေရမယ်โอเคဒါဆိုရပြီဒီနှစ်ခုကိုကျွန်တော် shift ပြီးနှိပ်တယ် order နဲ့အောက်ကိုပွားတယ် order နဲ့ထပ်ပွားတယ် order နဲ့ထပ်ပွားတယ်ဒီကြားတဲ့ space နေရာလွတ်တွေကမညီလဲရတယ်အဓိကဘေးပုံနေရနော်ဘေးနှစ်ဖက်မှာပုံနေတဲ့ space နေရာလွတ်တွေကဟိုဘက်မှာ 0.5 ဆိုရင်ဒီဘက်လည်း 0.5 ဖြစ်ကြမယ်အပေါ်မှာ 0.5 ဆိုလို့ရှိရင်အောက်မှာလည်း 0.5 ဖြစ်ကြမယ်ပြီးရင်အပေါ်ဆုံးမှာရှိတဲ့ design ဟိုကို print ထုတ်မဲ့ဟာရဲ့အောက်ဆုံးမှာရှိတဲ့ကို print ထုတ်မဲ့ဟာတွေကဒီ guideline တွေကိုတွားပြီးတော့ထိထားရမယ်ဘေးဘက်တွေလည်းအကုန်လုံးထိနေရမှာဖြစ်ပါတယ်ဒါဆိုရှေ့မျက်နှာစာရပြီဟုတ်ပြီနော်ရှေ့မျက်နှာစာတော့အဆင်ပြေသွားကျွန်တော် control E နဲ့ပေါင်းလိုက်တော့မယ်ဒါမှမဟုတ်လဲကျွန်တော် control G ဗျာ control G နဲ့ group ဖွဲ့လိုက်မယ်ဒါကိုအရင် print ထုတ်လိုက်မယ်ပေါ့နော်အဲ့တော့အဲ့ဒါကိုအရင် print ထုတ်မယ် print ထုတ်တဲ့အခါမှာလည်း photo paper နှစ်ဖက်ချောပေါ့နော်နှစ်ဖက်ချောနဲ့ကျွန်တော်တို့ပထမတစ်ချိန် print ထုတ်မယ်ဒါထွက်လာပြီဆိုပါစို့ပြီးရင်သူ့ရဲ့နောက်မှာနောက်ထပ် design တစ်ခုကိုထပ်ကတ်မယ်ဆိုတော့ထွက်လာတဲ့ photo paper စာရွက်မှာပဲကျွန်တော်တို့ထပ်ပြီးတော့တစ်ဖက်ကဗျောင်ကြီးဖြစ်နေပါပေါ့နော်နှစ်ဖက်ချောဆိုတော့တစ်ဖက်ကဗျောင်အဲ့ဗျောင်မှာထပ်ပြီးတော့ဒီကောင် print ထုတ်မှာဖြစ်ပါတယ်ဒါလေးကို control C နဲ့ copy ကူးမယ်ပြီးတော့ရင်ဒီဘက်ကိုဘာလုပ်မလဲဆိုတော့ control V နဲ့ပဲပေးပြန်ချပါမယ်အဲ့တော့ဒီ group ကိုအောက်ကိုခဏချလိုက်မယ်ဒါပေါ့နော်ဒါကိုပထမ print ထုတ်ထားတဲ့ဟာရဲ့ size အတိုင်းပဲကျွန်တော်တို့ထားပေးရမှာဖြစ်ပါတယ်ဒီလိုမျိုးတွေပါသွားကြော်လို့မရအောင်เนาะကြော်လို့မရအောင်သူအပေါ်ကဟိုမှာ2ခွဲရှိရင်2ခွဲထား3ခွဲရှိရင်3ခွဲထားအပေါ်ကပထမ print ထုတ်လိုက်တဲ့ဟာရဲ့ size အတိုင်းပဲကျွန်တော်ညီတူမျှတူထားပေးရမှာဖြစ်ပါတယ်โอเคရပြီဒါဆိုရင်သူ့ကိုလည်း Sona ဟာရဲ့အပေါ်မှာပဲเนาะ Sona ကျွန်တော်တို့ပထမ print ထုတ်ခဲ့တဲ့ design ရဲ့အပေါ်မှာပဲထပ်ပြီးတော့ဒါတွေကိုပွားမယ်သူ့ရဲ့ margin တိုင်းပဲကျွန်တော်တို့ချပေးရမှာဖြစ်ပါတယ်အဲ့ order နဲ့ဖိပြီးတော့ကျွန်တော်ပွားလိုက်တယ်ဒီမှာလာထားတယ်ပြီးရင် shift ဖိပြီးတော့သူ့ကိုနှိပ်တယ်အောက်ကိုတစ်ခုထပ်ပွားပြီးတော့ထပ်ထည့်တယ်ထပ်ပွားပြီးတော့ထပ်ထည့်တယ် order နဲ့ပွားတယ်နော် okay ဒါတွေကိုကျွန်တော် group တစ်ခုဖွဲ့လိုက်ပါမယ်ဒါကရှေ့မျက်နှာစာတစ်ခါ print ထုတ်တယ်ပြီးသွားလို့ရှိရင်နောက်မျက်နှာစာအတွက်တစ်ခါ print ထုတ်တယ်အဲ့ဒါဆိုလို့ရှိရင်ကြိုကက်ကိုလုံးဝတစ်ထပ်သေးကြပါတယ်အဓိကဘေးနေရာလွတ်တွေအပေါ်နေရာလွတ်တွေကိုပဲဂရုစိုက်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီလောက်ပဲခြံပြထားတယ်ပေါ့နော်ဒါပေမဲ့ကိုထုတ်တဲ့ကို print ထုတ်တဲ့ဟာကအကြီးသေးပေါ်မူတည်ပြီးတော့ကျွန်တော်ဘေးသားအထူကြီးထားမလားပပလေးထားရမလားဆိုတာကနည်းနည်းလေးတော့ပြောင်းလဲသွားမယ်ပေါ့အဓိကတော့ guideline ကိုကျွန်တော်တို့ rectangle shape 2နဲ့ပဲချပြီးတော့သွားတာဖြစ်ပါတယ်
ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော်အဲ့တော့ဒီဟာလေးကိုမှတ်ထားပြီးတခြားဟာတွေလည်းသုံးကြည့်ပါဥပမာမှတ်ပုံနေဆိုပါစို့နော်မှတ်ပုံနေကျွန်တော်တခုဒါဖြတ်လိုက်တော့မယ်နော်မှတ်ပုံနေ print ထုတ်မယ်ဒီ guideline တွေကိုခဏဖျောက်ချင်ရင် control နဲ့ width စာနှလုံးပေါက် key နဲ့နှိပ်လိုက်ခဏပျောက်သွားလိမ့်မယ်ဆိုတော့ဒါကိုပဲ control C control tab နှိပ်ပြီးတော့ control V နဲ့ကျွန်တော်ပေးချလိုက်တယ်ဒါမှတ်ပုံတင်လေးဆိုပါဆိုကျွန်တော် sign နေမှာဆိုလို့ရှိရင်ဖုန်းနဲ့တစ်ဖက်ကပို့လိုက်တဲ့မှတ်ပုံတင်ရှေ့မျက်နှာစာအောင်နောက်မျက်နှာစာကိုဟိုတမျက်နှာထဲမှာထည့်ပေးရတာမျိုးရှိတယ်အပေါ်အောက်စီပေးရတာမျိုးရှိတယ်တစ်ခါလေကြာရင်တစ်ထပ်တည်းကြာအောင် print ပြန်ထုတ်ပေးရတာမျိုးရှိတယ်ပေါ့နော်အဲ့တော့အဲ့လိုမျိုး print ထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ဖြစ်စေချင်တာတော့အကောင်းဆုံးอ่ะပေါ့နော်အကောင်းဆုံးอ่ะဒီမှတ်ပုံတွေကိုဒီလိုထောက်နေပါရင်လည်းသွားမထားနဲ့အဲ့ဒါဆိုရင်ကျွန်တော်တို့လောက်ရခတ်သွားလိမ့်မယ်ဘယ်လိုလုပ်မလဲဆိုတော့ဒီမှတ်ပုံတင်လေးကိုဒီ A4 စာရွက်ကြီးရဲ့အလဲကိုရောက်သွားအောင်ဘယ်လိုလုပ်မလဲဆိုတော့လေသူ့အရင်ဆုံး selection ပေးတာနော်ပြီးတော့ရင် control နဲ့ A ကိုနှိပ်ကျွန်တော်တို့ control A နှိပ်ပြီးသွားရင်နော်ဒီလိုမျိုး selection ပေါ်နေလိမ့်မယ်ကျွန်တော်တို့ C မှာသူ့ C မှာနော် sorry ကျွန်တော်တစ်ချက်ပြန်လုပ်လိုက်မယ်အဲ့တော့သူ့ကိုအရင်သူ့ရဲ့ layer ကိုကျွန်တော်တို့မှတ်ပုံတင်ရဲ့ layer ကိုအရင်ဆုံးရွေးထားတယ်ပြီးတော့ရင် control A နှိပ်တယ် selection ဒီလိုပေါ်လာတယ်ဆိုရင် move to ယူထားတဲ့အခြေအနေမှာဒီ option bar မှာပေါ့နော် center ချိန်လို့ရတဲ့ဒီကလေးလေးရှိတယ်ဒီကောင်လေး align horizontal center ဆိုတဲ့ဟာလေးပေါ့နော်သူ့တစ်ချက်နှိပ်လိုက်လို့ရှိရင်စာရွက်ရဲ့အလဲတဲတွေကိုရောက်သွားလိမ့်မယ်ဒါလေးပဲပြီးတော့ရင် selection ကို control D နဲ့ပြန်ဖြောက်ပါဟုတ်ပြီနော်အဲ့တော့ပြီးတော့နောက်မြက်ဒီကောင်အရင်ဆုံး print ထုတ်လိုက် print ထုတ်ပြီးသွားလို့ရှိရင်နောက်တစ်ကြော့သူ့နောက်မှာကတ်မဲ့ဟာရှိမှာပေါ့နော်ဒီဟာလေးဆိုပါစို့ control C control V ဒါကိုလည်းသူ့ရဲ့ site အတိုင်းပဲတစ်ထပ်တည်းကြအောင်ကျွန်တော်တို့ထားပေးရမယ်သူလည်းအဲ့လိုပဲ center ကြရင် control A နှိပ်လိုက်ပြီးတော့ရင်ဒီမှာ align horizontal လားဆိုတော့နော် horizontal center ဆိုတဲ့ဟာလေးနှိပ်လိုက် center ကျသွားပြီ okay အဲ့ဒါဆိုရင်ပထမဒီကောင်အရင် print ထုတ်ပြီးသွားရင်အဲ့ဒီစာရွက်ကိုပဲတစ်ခါ printer လေးကိုပြန်ထည့်ပြီးသွားလို့ရှိရင်ဒီကောင်တစ်ခါထပ်ပြီးတော့ print ထုတ်တစ်ထပ်တည်းကြာနေလိမ့်မယ်တွေ့လားတစ်ထပ်တည်းပဲအဲ့တော့ तू ကကျွန်တော်တို့အပေါ်တွေအောက်တွေကမညီလဲရတယ်အဓိကဒီဘေးမှာပုံနေတဲ့ space ကညီသွားပြီဖြစ်တဲ့အတွက် print ထုတ်တဲ့အခါမှာလုံးဝအဆင်ပြေသွားမှာဖြစ်ပါတယ်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်ဒီနည်းလေးအောင်သိသွားပြီဆိုလို့ရှိရင်တော့တစ်ထပ်တည်းကြာအောင် print ထုတ်ဖို့အတွက်ဒါပုံစံချတဲ့နည်းလေးကိုရသွားလောက်မယ်လို့ထင်ပါတယ်စမ်းကြည့်ပါအောင်နော်အဲ့တော့စမ်းကြည့်ပါ printer တွေဘာတွေကတော့3နည်းကတော့3တက်လောက်မယ်လို့ထင်ပါတယ်ကျွန်တော်နောက်ရက်ကြလို့ရှိရင်လည်းဒါ printer jocket နော် jocket color printer နဲ့ jocket ထုံနည်းတွေဘာတွေလဲကျွန်တော်ဒါဗီဒီယိုရိုက်ကူးရေးလုပ်ပြီးတော့ဒါလုပ်ပေးပါအောင်မယ်အဲ့တော့အဆင်ပြေမယ်လို့လည်းထင်ပါတယ်နော်ဒီဗီဒီယိုလေးကအကျိုးရှိခဲ့မယ်ဆိုလို့ရှိရင် share လုပ်သွားလို့ရတယ်တခုခုမေးချင်တာရှိရင်ဒီဗီဒီယိုရဲ့ comment အောက်မှာမေးလို့ရတယ်လို့ကျွန်တော်ရဲ့ Facebook page မှာလည်းလာပြီးတော့မေးလို့ရတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေဗျ